အားလုံးပဲမင်္ဂလာပါရှင်ဒီနေ့မှတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူတွီးတင်ကရေးသားထားတဲ့ကျောက်တလားရှင်မရဲ့စက်သိန်းပါကိုတင်ဆက်ပေးမှာဖြစ်ပါတယ်ကိုတခုလုံးမောင်းနေပြီမဲ့အမျိုးသမီးလျှောက်သွားတဲ့တစ်ချောင်းမှာတော့အလင်းရောင်တွေရှိနေရဲ့ကျောက်တလားရဲ့အဆက်ကိုရောက်တဲ့အခါမှာထိုအလင်းရောင်တွေပဲရေအိုင်ထဲမှာကူခတ်သွားလာနေရဲ့ငါးတွေကိုမြင်ရတယ်ရှေဆက်ကိုရောက်တော့ရေအိုင်အလင်းမှာစင်းစင်းပေါ်နေတဲ့ကျောက်တလားကိုလှမ်းမြင်ရတယ်ကျောက်တလားရှိနေတဲ့နေရာနဲ့သူတို့ရောက်နေတဲ့နေရာရောတတော်ဦးနဲ့တတန်တူတဲ့မမိတ်တကူကတရားလိုတွေ့တန်းထားတယ်။နှီးမောင်ငုံကြည့်လိုက်တော့မွေးတကောင်မှန်တည်ရတော့ထိတ်လန့်သွားတယ်။အမျိုးသမီးကသူ့နောက်ကလိုက်ခဲ့ဖို့ပြောပြီးတရားလိုတွေ့တန်းထားတဲ့မွေးကြောပေါ်ကရှောက်သွားလျာနှီးမောင်လည်းနောက်ကလိုက်ရတယ်။မွေးရဲ့ကိုယ်လုံးပေါ်ကနင်းရှောက်ရတယ်။ကျောက်တလားကြီးနားရောက်တဲ့အခါမှာအမျိုးသမီးကလက်နဲ့မတင်လိုက်ရ။အဖုံးကြီးမှာတတူတူပွင့်သွားလေတော့အဖုံးပွင့်သွားပြီးကြည်လိုက်တော့ရှေးခေတ်မင်းသမီးအဝတ်စားအတုံးအဆောင်တွေဝတ်ဆင်ပြီးတည်ဆုံးနေတဲ့မင်းကလေးတယောက်ရဲ့အလောင်းတွေ့ရတယ်။မင်းကလေးမျက်နှာကိုကြည့်ပြီးတော့သူ့ကိုလာခေါ်တဲ့အမျိုးသမီးနဲ့တထေရတဲ့တူနေတယ်။ထို့နောက်ကျောက်တလားရဲ့အဖုံးပြန်ပိတ်ပြီးရတော့ရှေးထဲကိုဆင်းသွားလေရ။မထူးတော့ပြီမို့နောက်ကလိုက်သွားရတယ်။ရှေးအောက်တနေရာရှိကျောက်ကူပေါက်တနေရာရောက်တော့ပိတ်ထားတဲ့ကျောက်တကားချက်ကြီးနှစ်ချက်တွေ့ရတယ်။တကားဘဝမှာတော့တင်ပုတ်တွေထမ်းလာတဲ့လူပလူကြီးနှကောင်တွေ့ရတယ်အမျိုးသမီးကအမိတ်ပေးလိုက်တဲ့အခါမှာကြောက်တကားရဲ့နှစ်ချက်ကိုဖွင့်ပေးကြတယ်တကားပွင့်သွားတော့အပေါဝမှာဝှေ့ဖြူစင်ကြယ်နဲ့အဖိုးအိုရက်နေရယ်သူ့အပီးခေါ်ခဲ့တာလားမဟုတ်ပါဘူးအဖိုးတောင်ဆောင်တဲ့ဂျီစီကခနာခွင့်တောင်မှာခေါ်လာတာပါသူကကြောက်တလားတိုက်ကိုကြည့်နေတဲ့အာယုံရှိတာကြောင့်ဖကေယုတ်ထုနဲ့ခေါ်လို့သမီးကသူ့ကိုသွားခေါ်လာတာပါတိုက်ထဲရောက်ရင်ဘလို့သဘောထားမယ်ဆိုတာသူတည်ထားပြီမဟုတ်လားတည်ပြီးပါပြီအဖိုးအဝါမျက်စိမိတ်ပြီးအတန်ကြောင်ညင်နေပြီမှဟုတ်တယ်သူကဆက်ဖနယ်လုံးတောင်ပေါ်မှာသာသနာပြုလုပ်ငန်းပူကျန်နေသေးတာအဲ့လုပ်ငန်းကိုအကြောင်းပြုပြီးကြွကြလွကြမဲ့သူတွေလည်းအများကြီးတွေ့ရတယ်ဘာလုပ်ငန်းလဲအဖိုးဆက်ဖနယ်လုံးတောင်ထိုက်တဲ့နေရာမှာဖျားတဆူတဲဖို့ရှိတယ်အဲ့ဒီဖျားတဲပြီလို့အမျှအတန်ဝေးပုံမှန်ဆိုကကြွကြမဲ့လူတွေရှိတယ်ကဲသူကြည့်နေတဲ့နေရာကိုလိုက်ပြလိုက်။ဒါပေမဲ့တခုတော့ရှိရဲ့။သူ့ရဲ့ဝိညာဉ်ခဏခေါ်လာတာဆိုတော့စီးသုံးတန်တော့မကြော်မိစေနဲ့။ကြားလား။စိတ်ချပါအဖိုး။သူ့ကိုခေါ်လိုက်အမျိုးသမီးကရှေးရောက်ဝင်သွားလေရ။နှီးမောင်လည်းနောက်ကလိုက်သွားလေရ။ကိုအတွင်းမိုက်မှာတော့ရှေးဟောင်းနန်းတော်ကြီးပမာကြီးကျယ်ခန်းထားတဲ့အဆောက်အဦတွေ့ရတယ်။အခန်းတွေထဲမှာရှိရဲ့အတုံးအဆောင်တွေကတော့ရှေးခင်နန်းတော်တွေမှာတုံတဲ့ပစ္စည်းတွေနဲ့တထရတဲ့တူနေလေရရှေးဟောင်းနန်းတော်ကြီးရဲ့ရောက်နေသလိုပဲအခန်းအတော်များပိတ်ထားပြီးအပေါဝရီမှာတော့အဆောင်တွေစောင့်နေကြတယ်နန်းတော်ကြီးကခန်းနာလိုက်လားဟုတ်တယ်ဂျာမူလာရှိပြီးသားနန်းတော်ကြီးဒီညရောက်ရွှေ့ထားတာရှင်ကရုကနတိတာကိုကြားဘူးလားကြားဘူးတယ်ပင်လယ်ဘူးဘက်ကမဟုတ်လားဟုတ်တယ်အဲ့ကရုကနမှာတချင်ကအိဆာတရပလုတ်တုတ်တကုန်းနဲ့ထင်ရှားကြကြခဲ့တဲ့အရှင်ငပြင်းသူအကြောင်းရောကြားဘူးလားမိုင်းတုံအရှင်ကြီးဆိုပြီးနေသူနေသားတွေအခုထိကိုးကွယ်ကြတဲ့ငပြင်းသူမဟုတ်လားဝိန်ပါမြို့မှာရှိတဲ့သူနေခဲ့တဲ့မြို့ဟောင်းနေရာမှာကြောက်သားနဲ့ထုလုပ်ထားတဲ့မြို့ရိုးပြည့်စင်ရင်သားတွေအောင်ရှိသေးတယ်။ကြောင်းမြို့လို့ခေါ်ရနေရမဟုတ်လားဟုတ်တယ်မိုင်းတုံအရှင်ငပြင်းသူကသူမရှိရနောက်ပိုင်းမှာသူ့မြို့ရင်းမှာရှိတဲ့အင်ကြီးတထောင်ကြောင်းပေါင်းတထောင်တကူးနဲ့ကွဲဝဲခဲ့တယ်လို့သူစံမြန်းခဲ့တဲ့နန်းတော်ကိုလည်းကွဲဖွဲ့ပြီးကျောက်တလားကူတွေကိုရွှေ့ထားခဲ့တာဒီထဲမှာရှိတဲ့ယေသနာတွေကလည်းမိုင်းတုံအရှင်ရဲ့ပစ္စည်းတွေပဲဒီယေသနာတွေကိုနောက်ပွင့်မဲ့ဖျားလက်ထဲမှာအသုံးပြုဖို့ရည်ဆိုပြီးထားတာလာရှင်းအောင်လိုက်ပြမယ်အခန်းတစ်ခုရှိအောင်ခေါ်သွားလေရဲ့အခန်းဝအောင်ရောက်တဲ့အခါမှာအဆောက်တကားဖွင့်သွားပြီးတော့အထဲဝင်သွားတဲ့အခါမှာတော့ကျေးတစ်တားကြီးတန်တစ်တားကြီးနဲ့ထည့်ထားတဲ့ယေသနာပစ္စည်းအမြောက်အများကိုတွေ့ရတယ်ရွှေတုံးရွှေခဲငွေတုံးငွေခဲတွေအရာအသေးဆုံးနေလာတဲ့နန်းစင်ယေသနာတွေအပြင်ရှိသနာပစ္စည်းတွေလည်းသူ့အမျိုးအစားလိုက်ခွဲခြားကန့်တတ်ထားတယ်။ထိုယေသနာတွေလိုက်ပြပြီးအခါမှာနောက်ထပ်အခန်းတွေကိုခေါ်သွားလေရဲ့။အခန်းတစ်ခုလုံးမှောင်နေပြီးအခန်းအလယ်ရှိချောက်ကလပ်ပေါ်မှာဖန်လုံးကြီးတစ်လုံးတွေ့ရတယ်။အမျိုးသမီးကထိုဖန်လုံးကြီးနောက်ကတ်သွားပြီးလက်နဲ့တတ်ချလိုက်တော့အလင်းရောင်တွေဖျားထွက်လာတယ်။ရှင်ဒီဖန်လုံးနဲ့ကြည့်ပြီးတော့ဥစွာမိကုံငွေလိုဝေးဝေးပါဖြစ်နေရဲ့။ဒါဘာလုံးလဲဒိဗ္ဗစကုဖန်လုံးလို့ခေါ်တယ်အဝေးမှာရှိရဲ့ကိုကြည့်ချင်တဲ့အရာတွေကြည့်လို့ရတယ်
ကူထဲမှာကျန်ခဲ့တဲ့အဖော်နှစ်ယောက်ကိုတတိယအားကြောင့်လှမ်းကြည့်လိုက်တယ်။အဲ့လိုကြည့်ရတဲ့အခါမှာမိကုံးဝေးတဖြည်းဖြည်းပါသွားပြီးအဖြူရောင်အလင်းတန်းတွေပေါ်လာတယ်။အဖြူရောင်အလင်းတန်းတွေကလူနှစ်ယောက်ပုံရိပ်တွေဝေးဝေးဝါးဝါးပေါ်လာတယ်။ပထမတော့ဘသူဘဝမှမသိရသေးပဲအတန်ကြောင်စိုက်ကြည့်တော့မှလမ်းပြမောင်ထွေးနဲ့ဆိုင်းဆရာအောင်မောင်တို့တွေ့ရတယ်။သူတို့နှစ်ယောက်ကတော့အိမ်မောကြနေကြတယ်။သူတို့နှစ်ယောက်နဲ့မလန့်မကန့်မှာလူတစ်ယောက်ရှိနေတယ်။မျက်နှာတော့တိတ်ချမမြင်ရ။ထို့နောက်ကူထဲမှာတရားအထုတ်နေတဲ့ဘိုးဒိဗ္ဗရှိအောင်ကြည့်တော့ကင်မရာကိုနေရောင်ပက်လှည့်ချိန်ပြရကြောင့်ဘာမှမမြင်ရတော့တလို့အလင်းရောင်တွေပြန်နေတယ်။ဘာလို့မမြင်ရလဲ။ तू ကတိတ်ထိတ်ဆွမ်းအားရှိတော့သူ့ကိုယ်ရဲ့ဆွမ်းအားလိုင်းတွေကအပြင်ဘက်ကိုထွက်နေတော့မှန်ချက်ကိုနေရောင်ကြည့်ပက်လှည့်တယ်လို့အလင်းရောင်တွေပြန်ထွက်လာတာအဲ့ဒါကြောင့်မမြင်ရတာ။ဒါဖြင့်ပလဲမျက်ရှင်ရှိတဲ့နေရာရောကြည့်လို့ရပါမလား။ပလဲမျက်ရှင်ရောရှင်မြင်ရမှာမဟုတ်ဘူး။ကျန်လာပြီတော့ရှင်ကြည့်ချင်းကြည့်ပေါ့စိတ်ထဲမှာပလဲမျက်ရှင်ရှိတဲ့နေရာကိုတွေ့မြင်လို့ကြောင့်အာရုံပြလိုက်တော့ဆွဆွအမြင်ကွင်းတွေပျောက်သွားပြီးရှေးအောက်တနေရာကူပဝါကြီးပေါ်လာတယ်အတွင်ဘက်မှာအခန်းကျင်းရှိပြီးကျောက်ကလပ်တစ်ခုပေါ်မှာတင်ထားတဲ့ရွှေကလပ်နဲ့ဖန်အုပ်ဆောင်တွေ့ရပြီးအထက်ကအရာဝတ္ထုတော့မမြင်ရထိုးအပ်ဆက်သွားပြီးအတွင်မှာရောက်တဲ့အခါမှာလွင်ပြင်ကျဲတစ်ခုစီရောက်သွားပြီးကူပောက်တွေစိုက်ခင်းတွေဥယျာဉ်ခြံတွေကိုတွေ့ရတယ်ရွာတရွာပါလားတခြားအရာတွေကိုလည်းကြည့်ပါအောင်လို့ပြောတော့ဆက်ကြည့်လိုက်တော့ကူထဲမှာအပြင်မှာပါတွာလာလှုပ်ရှားနေတဲ့လူများစွာကိုတွေ့ရတယ်။အဖြူရောင်ပုံရိပ်တွေအဖြစ်နဲ့တွာလာလှုပ်ရှားနေတာ။သူတို့ရောဘာလို့မမြင်ရလဲ။သူတို့လူတွေအတိုင်းမမြင်ရတာစွမ်းအားရှိလို့မဟုတ်ဘူး။သူတို့ကလူသားတွေအစ်စ်လို့မမြင်ရတာ။ကူရဲ့အပြင်မှာဘိုးသိပ်ပါဆွဲဖိုးကနေပြီးကူအတွင်းမိုက်မှာတော့ဘိုးသိပ်ပါနေရဲ့။သူတို့ရောက်လာစားသူတို့နဲ့အတူလူတွေပါလာတယ်။သူကကတုကနဘက်ကလာတာဆိုတော့ကျမတို့နဲ့ကပထန်းဆက်ဘဝဆက်တွေရှိကြတယ်။ဒါကြောင့်ကူရဲမှနေဖို့နေရာပေးလိုက်တာ။ဒီကူရဲရောက်ပြီးတရားအားထုတ်တော့ဘိုးသိပ်ပါရောဘိုးသိပ်ပါပါပြီးမြောက်မှုရှိသွားတယ်။အဲဒီတော့ကြောက်ခူတိုက်တရားပလဲမျက်ရှင်ရောဘိုးသိပ်ပါရသွားတယ်။ပလဲမျက်ရှင်ဆိုတာတိတ်တိတ်ရှိတော့အရာရာဖန်ဆင်းလို့ရတယ်။အခုမြင်နေရတဲ့လူတွေကဘိုးသိပ်ပါဖန်ဆင်းထားတဲ့လူတွေပေါ့။ဘလို့ဖန်ဆင်းထားလဲ။လူတွေတည်သွားပြီးနောက်မှာထွက်သွားတဲ့ဝိညာဉ်ကိုပလဲမျက်ရှင်အစံနဲ့ပြန်ခေါ်ပြီးမူလကိုခန္ဓာတွေကိုပြန်ထည့်တာ။ဒီလူတွေကမူလဝိညာဉ်နဲ့နေရမဟုတ်ဘူး။အငှားဝိညာဉ်နဲ့နေကြတာ။ဒီလိုဖြင့်လူအစစ်တွေမဟုတ်တဲ့ပရလောကသားတွေပေါ့နော်။ဟုတ်တယ်။ဒါပေမဲ့သူတို့ကတိုင်လောကဝိညာဉ်တွေလို့လူတွေနဲ့ပေါင်းသိမ့်နိုင်တဲ့အဆင့်မျိုးတော့ရှိရဲ့။ကဲ၊ကျမတို့ကကြောက်တလားတိုက်ထဲမှာအားလုံးလိုက်ပြပါပြီ။ရှင်ပါသိချင်သေးလေ။ဒီကြောက်တလားတိုက်ထဲမှာဒီလောက်များရဲ့ယတနာတွေကဘယ်သူပိုင်နဲ့ပြည့်စုံပြီလဲမိုင်းတော်အရှင်ပိုင်ဆိုင်ခဲ့တဲ့ယတနာတွေရဲ့သူဖန်ဆင်းခဲ့တဲ့ဝိညာဉ်မျိုးဟာမှာပျောက်ဆုံးသွားတဲ့လူတွေရဲ့ဥစ္စာပြည့်စုံတွေပါဒီနေရာမှာအားလုံးဆူထားတာကျွန်တော်တို့ပလဲမျက်ရှင်ကိုတွေးခွင့်ရနိုင်မှာမလားအဲ့ဒါကတော့ကျမတို့နဲ့မသက်ဆိုင်ပါဘူးသက်ဆိုင်ရပုဂ္ဂိုလ်ရောခွင့်ပြုရင်တော့ကြီးခွင့်ရမှာပါကဲမကြခင်အာယုံတက်တော်မယ်ရှင်ဝိညာဉ်ကိုပြန်ပို့ပေးရတော့မယ်ကျမနောက်ကလိုက်ခဲ့ပါလို့ပြောပြီးလာလန်းအတိုင်းခေါ်သွားလေရဲ့ကြောက်တလိုင်းနောက်ရောက်တော့နီမာပါဒီကြောက်တလိုင်းရမင်းသမီးလေးကဘာလုပ်လဲအဲ့ဒါမိုင်းတော့အရှင်ရဲ့ကျင်ရတော့မင်းသမီးလေးရဲ့အလောင်းပါဒီအလောင်းကကြောက်တလိုင်းရှိနေတဲ့ပြင်ဘယ်တော့မှမပြည့်စည်အောင်စီမံထားတာထို့နောက်လာလန်းအတိုင်းပြန်သွားလေရာသူတို့တဲခိုးတဲ့ဂူရှိအောင်ပြန်ရောက်သွားတယ်ဂူထဲမှာလူ၃ယောက်အိတ်နေရဲ့၂ယောက်မျက်နှာမမြင်ရပါပဲကျန်တယောက်မျက်နှာကိုမမြင်ရပဲ။ဟော၊ခုမှအဲ့နေရာရှင့်ရဲ့ကိုပဲ။အဲ့ဒီကိုပေါ့လှဲချလာရင်အဲ့ပြော်ရနဲ့ပြန်နိုးလာလိမ့်မယ်။ရှင့်ကိုတခုတော့မာခဲ့ပဲ။အခုရှင်သိချင်တဲ့အကြောင်းတွေကိုဘယ်သူမှမသိအောင်တော့စောင့်ထိန်ပေးပါ။ရှင်သွားပြီတော့ကျမလည်းပြန်တော့မယ်။ဒါထက်ခမည်းနမယ်ဟာ။ကြောက်တလားရှင်ပါလို့ပြောပြီးအမျိုးသမီးကအမောင်နဲ့ကိုပြန်ထွက်သွားတော့နီမောင်လည်းသူ့ကိုခန္ဓာထဲကိုပြန်လှဲချလိုက်တယ်။အိပ်ပြော်ရနဲ့ပြန်လန့်နိုးလာလေရဲ့အိပ်ပြော်ရနိုးလာတော့ထူးဆန်းလာတဲ့အိမ်မက်အကြောင်းပြန်တွေးနေမိရဲ့နေမောင်တို့တွေကြောက်တလားကူတွေကိုရောက်နေတာတလားကြတဲ့အထိအစားအသောက်တွေတော့ပူပန်မှုမဖြစ်ရဘသူကလာပို့ပေးနေမသိရပဲအချိန်တိုင်းစားစရာတွေကကူပွားဝမှာရောက်နေတတ်တယ်နောက်တရက်နှစ်ရက်ကြတော့ဆပ်နယ်လုံးတတော်စကန်ကဥထမိုးရှင်တို့တွေရောက်လာတယ်သူတို့နဲ့အတူညနေစင်းအဲ့တဲ့တိုင်လဲပါလာတယ်ဥထမိုးရှင်တို့လာမှန်းသိတဲ့အခါမှာနီမောင်တို့တော်ရောက်ကအပြင်ထွက်သွားကြတယ်ဥထမုံရှင်တို့ပါလားတောလဲရင်လည်းဒီဘက်ကိုလှည့်လာလားတောလဲတက်ရင်နီမောင်တို့လည်းထ
ထွက်သွားတော့ကြပြီဆိုတော့စိတ်မချလို့လိုက်လာတာကျေးဇူးတင်ပါတယ်ဗျကျွန်တော်ထွက်တော့ဘာမှစိတ်ပူစရာမရှိပါဘူးမဟုတ်ဘူးလေမောင်ဒီမောင်လို့ယူသွားရိတ်ခါနေဆိုရင်ဒီလောက်ရက်ကြာမှတော့ကုန်လောက်ရောပေါ့ဒီနေရာမျိုးတွေကမျိုးတွေမှလို့ပတ်စံရှိရဝယ်စားလို့မရဘူးဘယ်လိုစားတော့နေလဲတော်တက်ပြီးအမဲပြစ်စားနေရလားဒါမှမဟုတ်ရှေးအိုင်ထဲကငါးယူကိုဖမ်းစားနေရလားဒီလိုပါပဲတော်ထဲမှာတက်တက်ဥတွေကိုရှောက်ပေးစားတော့တာပါနေပါဦးဒီလောက်ရက်အကြာကြီးဘာလုပ်နေရလဲဗျလေးလာကြလေးမပြီးသေးလို့ပါနေမောင်အဲ့လိုပြောလိုက်တော့ဦးထမုံရှင်တို့အဖွဲနဲ့ပါလာတဲ့အဲ့တဲ့တိုင်းကခေါင်းဆောင်ဖြစ်ပုံရတဲ့သူဟာဒီနောက်တဝိုက်မှာလေးလာစရာကောင်းတဲ့စိတ်ဝင်စားဖို့ကောင်းတဲ့နေရာပဲရှိတာအော်မောင်နေမောင်နဲ့မိတ်ဆက်ပြရအောင်မယ်သူဟာကျုပ်တို့တက်တော်ဝင်တာမစ္စတာစမစ်ရဲ့ညီအက်စထွန်ကျော်လို့ခေါ်တယ်သူကနေမောင်တွေ့ရတာဝမ်းသာပါတယ်ကျွန်တော်ကဒီနေဘက်တွေကိုအမဲလဲပြရင်တတုကျော်လေးပါလေးလဲရှာရင်လည်းလာတာဒီဘက်မှာစိတ်ဝင်စားဖို့ကောင်းတဲ့နေရာရှိလားဗျလေးလာမယ်ဆိုရင်တော့ရှိပါတယ်ကျွန်တော်တို့လည်းစိတ်ဝင်စားဖို့ကောင်းတဲ့နေရာကိုလိုက်ပြီးလေးလာနေရအခုထိတော့တိတ်မတွေ့ရသေးပါဘူးထို့နောက်ဦးထမုံရှင်တို့ပြန်တဲ့အခါမှာမောင်ထွေးရပြန်လိုက်သွားလေသူပြန်သွားတာကြောင့်ခုထဲမှာနေမောင်တို့နှစ်ယောက်ပဲခြံခဲ့တော့တယ်ညဘက်ရောက်တော့ဘူထိပ်ပါရောက်လာတယ်လူတယောက်ယော့သွားတာစိတ်မကောင်းဖြစ်မနေနဲ့ကွသူမပါပဲမင်းတို့နှစ်ယောက်တည်းဆိုရင်ပလဲမျက်ရှင်ရှိတဲ့ခုထဲကိုဝင်ကွင်းရတာကြားလာပြီသူပါနေလို့အခုလောက်ကြာနေရတာ။ဘာကြောင့်လဲအဖိုး။မင်းတို့နဲ့ပါလာတဲ့သူကစိတ်ထားမဖြူစင်လားဘူး။အခုသူလည်းမရှိတော့မင်းတို့နှစ်ယောက်စလုံးတန့်စင်သွားပြီ။နောက်ပြီးတရားကျင့်ကြံအားထုတ်မှုကလည်းပြုထားတော့စိတ်တည်ငြိမ်မှုကလည်းရနေပြီ။ဒါကြောင့်ပလဲမျက်ရှင်ရှိရကူတဲ့ကိုဝင်ကွင့်ပေးဖို့လာခေါ်တာ။ထို့နောက်ဘူသိပ်ပါခေါ်အနာကိုလိုက်ခေကြတယ်။တနေရာရောက်တဲ့အခါမှာကျောက်ကလပ်ပေါ်မှာထိုင်နေတဲ့အမျိုးသမီးတစ်ယောက်ကိုတွေ့ရတယ်။အမျိုးသမီးကဘူထိပ်ပါအောင်မြင်တော့ကျောက်ကလပ်ပေါ်ဆင်းလာပြီးအယူအသည်ပြုလိတယ်။အဖိုးဘာကိစ္စနဲ့ကြွလာတာပါလဲ။ဘူထိပ်ပါနဲ့တွေ့ဖို့လာတာပါကွ။သူတို့ကဘသူတွေလဲ။အဲ့တဲ့တွေပါဘူထိပ်ပါပမာလဲ။ဖိုးဖိုးအတွင်းမှာရှိပါတယ်။အဲ့တဲ့တွေရောက်လာမှန်းသိလို့ကျမလာဆောင်နေရပါ။အခန်းအလယ်လောက်မှာကျောက်ကလပ်ကြီးတစ်ခုရှိပြီးထို့အပေါ်မှာဖန်အုပ်ဆောင်တဲ့အုပ်ထားတဲ့ရွှေကလပ်တစ်ခုရှိလေတယ်။ထိုကျောက်ကလပ်နောက်မှာအသက်အရွယ်ကြီးရင်လာတဲ့အဖိုးအတယောက်ရက်နေရယ်။နေမောင်တို့အမြင်တော့အရှိတ်ဘက်ကိုရှောက်လာရယ်။မင်းပြောတဲ့ဧည့်သည်ပြီဆိုတာသူတို့လား။ဟုတ်ပါရဲ့။သူတို့နှစ်ယောက်ကိုစိတ်ဆွမ်းအားလေးခြင်းမှုတွေလုပ်ပြီးပြီလား။အတင်းအတင်းတော့လုပ်ခဲ့ပြီပါပြီ။ဒီလိုဆိုရင်သူတို့ထားခဲ့ပြီးမင်းပြန်ပြီးတော့ဒါမှမကြခင်မှာဒီကူတဲ့ကိုလောဘတာတွေရောက်လာလိမ့်မယ်။သူစီကိုစီမကြောက်မရအောင်တော့မင်းကတတိပြေးလိုက်။ဘူထိပ်ပါဘူသိပ်ပါအယူသေးပြီးပြန်တော့နေမောင်တို့ထားပြီးပြန်သွားလေရ။ငါမျိုးသိကျင်တာတွေလိုက်ပြီးကြည့်ကြပေါ့ဒီမှာတော့မင်းတို့ပျော်သလောက်နေနိုင်တယ်။မင်းတို့ကြည့်ကျင်တဲ့ပလဲမျက်ရှင်လည်းအဖိုးပြပေးပါမယ်။လာကြ။နေမောင်တို့နှစ်ယောက်လည်းဘူသိပ်ပါနောက်ကလိုက်သွားတယ်။စစောအမျိုးသမီးကလည်းနောက်ကလိုက်လာတယ်။ပလဲမျက်ရှင်ထားတဲ့ကျောက်ကလပ်ရှိရာရောက်တော့ရွှေကလပ်ကိုယူပြီးအပေါ်အဖုံဖွင့်လိုက်တဲ့အခါမှာအလင်းရောင်တွေဖြာထွက်နေတဲ့ပလဲမျက်ရှင်ကိုတွေ့ရတယ်။ဘူသိပ်ပါပလဲမျက်ရှင်ကိုလဝါပေါ်တင်ပြီးပြတာကြောင့်အနီးကပ်ကြည့်ခွင့်ရလေ။အတန်ကြာတဲ့အခါမှာဘူသိပ်ပါရွှေကလပ်ပေါ်ပြန်နေပြီးဖန်အုပ်ဆောင်နဲ့အုပ်လိုက်တယ်။နှီးမောက်စိတ်ထဲမှာတော့တံပိုးမဖြစ်နိုင်တဲ့တိတ်တိတ်ရှိတဲ့ပစ္စည်းကိုဒီလိုထားတော့မြင်တော့တကူကူဖြစ်သွားမှအစိုးရနေမိရဲ့။ဒီလိုထားတော့တယောက်ယောက်ဝင်ယူသွားမှအစိုးရရအောင်လားအဖိုး။မစိုးရရပါဘူးကွယ်။ဒီနေရာကိုတာမန်တွေရောက်နိုင်တာမှမဟုတ်တာ။နောက်ပြီးပလဲမျက်ရှင်ဆိုတာလဲမထိုက်တဲ့သူတွေယူလို့မှမရတာ။ကဲ။ကလပ်ပေါ်တင်တဲ့ပလဲမျက်ရှင်မင်းလက်နဲ့ပဲအရင်ယူကြည့်ပါအောင်။နေမောင်အဖောင်းအဖွင့်ပြီးပလဲမျက်ရှင်ယူတယ်။ထို့အခါပြတားကိုခံရတယ်လို့ချော့ချော့ပြီးတော့ဘလို့မှယူလို့မရ။လက်တွေ့တည်ရတော့ရှုံးပြီလား။ရှုံးပါပြီဖို့။ကဲဒီလိုဆိုရင်သွားနာပြီအောင်တော့။တမီးကသူတို့နှစ်ယောက်အတွက်နေထိုင်စားတောက်ဖို့စီစဉ်ပေးလိုက်။ဘူသိပ်ပါနေရာနေပြန်ထွက်သွားလေရဲ့အကူနှစ်ယောက်ကျမနောက်ကိုလိုက်ခဲ့ပါလို့ခေါ်သွားတာကြောင့်သူနောက်ကလိုက်သွားလေရာကြောက်ကိုနေအောင်ကြော်လိုက်တဲ့အခါမှာအလင်းရောင်ဝူတဝအောင်မှာရွာကြီးတောင်လှမ်းမြင်ရတယ်ထိုနေရာရောက်တဲ့အခါမှာနေမောက်စိတ်ထဲမှာအငှားဝွင့်နေတဲ့နေရာရဲ့လူတွေလို့တွေးလိုက်မိရဲ့သူတို့နောက်ရောက်လာတဲ့လူတွေရဲ့မျက်နှာမှာဖြူပက်ဖြူရောရှိနေကြတယ်သူတို့နောက်ကိုလိုက်ပို့တဲ့အမျိုးသမီးကိုမြင်တော့အယူသေးပေးပြီးမှသွားကြတယ်
အတန်ကြာတဲ့အခါမှာရေတကုံတစ်ခုနဲ့နေရနေအောင်ရှောက်သွားကြတယ်။အဲ့ဒီရေတကုံရဲ့အောက်မှာကြောက်ခရုတိုက်ရှိတယ်။နောက်မှပဲအကူတို့ခေါ်သွားပြီးမယ်။အကူတော့ဒီကူထဲမှာနောင်ပေါ့။ထိုကူမှာအတန်အသင့်ကျယ်ပြီးအထဲမှာတော့ထုံးကြောက်တောင်ထူးဆစ်ပုံပေါ်ထားတဲ့ကတင်စပွဲကလတ်ထိုင်ထိုင်ကုန်တွေရှိတယ်။အကူတို့ဒီမှာအေးအေးဆေးဆေးနေလို့ရပါတယ်။အကူတို့သွားကြည့်တဲ့နေရာတွေလည်းကျွန်မလိုက်ပြပေးပါမယ်။လူရရှင်မှလို့ရပါတယ်။ဒါထက်မင်းရဲ့နာမည်ဟာကေတရီလို့ခေါ်ပါရဲ့။ဒါပေမဲ့ဒီကလူတွေကတော့ကြောက်ခရုမယ်လို့ပဲသိပါရဲ့။ကြောက်ခရုမယ်ဟုတ်လား။အကိုကကျမကိုသိလို့လား။သိတော့မသိပါဘူး။ထူးဆန်းလို့ပါ။မင်းကလေးကဘာမှမပြောပဲတစ်ချက်ပြုံးလိုက်ပြီးရင်တော့ကူတွေကပြန်ထွက်သွားလေရဲ့။သူထွက်သွားပြီးတော့စားရေးစားအောင်မရအောင်ပါ။မောင်နေမောင်ကြောက်ခရုမယ်ဆိုတာဥမွန်တော်ယူအောင်လာလို့သွားတယ်မင်းကလေးမလားဟုတ်မယ်ထင်တယ်နော်သူတို့ပြောတဲ့အထင်မှာအဲ့ကြောက်ခရုမယ်ဆိုတဲ့နာမည်လည်းပါတယ်လို့ပဲထို့နောက်ကြောက်စပွဲပေါ်မှာတင်လာတဲ့အစာအသောက်တွေကိုမြေစိတ်ရေးစားတော့ပြည်နေတော့ကြောက်ကတင်တွေပေါ်မှာအသီးသီးအိတ်လေးဟာမကြခင်အိတ်ပျော်သွားလေရောတယ်နားထဲမှာစုညက်တန်တွေချာမှအိတ်ရနိုးလာတယ်ကြည့်လိုက်တော့ညာဦးကအချိန်ကိုတကြောပြန်ရောက်နေပြီဘလို့လဲမောင်နေမှာအိတ်ကောင်းကောင်းနဲ့အိတ်လိုက်ကြတာတနေကုန်ပါပဲနားထဲမှာဆိုင်းတန်ပုံတန်တွေကြားမိတယ်လို့ပဲဟုတ်တယ်ဆရာရဲ့ဆိုင်းတန်တွေကြားနေရတယ်တွားကြည့်မှပဲသိရမှာပေါ့နှစ်ယောက်သားအပြုံထွက်ခဲ့ကြတယ်ဆိုင်းတန်ပုံတန်တွေကြားတဲ့ဘက်ကမီးရောင်တွေမြင်ရတယ်လို့ကညင်စီမီးတန်အချို့လည်းလမ်းမှာထွန်းထားတယ်အဝတ်အစားတွေအစ်တတွေဝတ်ဆင်ထားတဲ့လူတွေလည်းဥဒဟုတွားလာနေရဲ့သို့တော့အခုခေတ်အဝတ်အစားပုံစံမျိုးမဟုတ်ပဲရှေးခေတ်အဝတ်အစားပုံစံတွေဖြစ်လေတယ်သူတို့ရောက်သွားတော့မန်တကြီးတခုရှိမှာစပွဲစင်တခုထိုးထားပြီးထိုးစင်ပေါ်မှာလေးပတ်လေးတန်မှာကညင်စီမီးတာတွေထွန်းထားပြီးကလကားတွေချထားတယ်။စင်အောက်မှာတော့ဆိုင်းဝဲတခုရှိပြီးဆိုင်းချီတန်တွေကြားရတယ်။သူတို့မလန်းမကန်ရောက်တဲ့အခါမှာလူအုပ်ထဲကဝေကောင်းစားရနေဝေထားတဲ့လူကြီးတောင်နဲ့မိမကြီးတောင်ထွက်လာတယ်။ရဝေးရလာတဲ့ဧည့်သည်တွေထင်မှာကျုပ်တို့ရဲ့အလူပွဲကိုအခုလူလာရောက်အားဖေးကကျေးဇူးတင်ပါတယ်။ဟုတ်ပါရဲ့ရှင်မကြခင်ပွဲထွက်တော့မှာမို့စပွဲလေးများကြည့်သွားပါအောင်မိစွေတို့ပွဲကင်းနဲ့ဝင်ပြီးကြည့်မယ်ဆိုရင်နေရာထိုင်ကလေးများစီစဉ်ပေးပါစီကျေးဇူးတင်ပါတယ်ဦးကြီးကျွန်တော်တို့အချိန်ကြာမကြည့်နိုင်လို့ခဏတစ်ဖြုတ်ကြည့်ပါတော့မယ်လို့ပြောတော့အလူရှင်ဖြစ်ပုံရတဲ့လူကြီးနဲ့မိမကြီးကပွဲကင်းနဲ့ဝင်သွားလေရဲ့ထို့အချိန်မှာဆက်စင်ပေါ်မှာကလကာဖွင့်ပြီးမင်းသားမင်းသမီးတွေကပြနေရဲ့ခဏကြာတော့အလူရှင်ဖြစ်ပုံရတဲ့ယောက်ျားနဲ့မိန်းမတွေရောက်လာပြီလက်ဖက်ရည်ကြံတဲ့စားတော့ဆရာတွေလာပို့ပေးလေရဲ့အတန်ငယ်ကြီးနှစ်လာပြီမင်းသားမင်းသမီးနှစ်ပါးသွားခင်ကားတဲ့အခါမှာတချင်းတစ်ပိုက်အစုံမှာဘေးနာလူရွှင်တော့ဟာကောင်းပေကွာလို့အော်ဟစ်ပြီးထိုင်ရနေထခေါ်လာရပြင်မကြပဲခုံတလောက်အရက်ကရှိထွက်သွားတယ်ထိုမြင်ကွင်းကိုမြင်တဲ့အခါမှာနေမောင်တို့နှစ်ယောက်စလုံးမျက်လုံးပြူသွားတယ်ထို့နောက်မင်းသားမင်းသမီးပေါ်မှာစားကိုဆွဲပြီးလက်ကိုမြောက်လိုက်လေရာလက်ကပြက်မကြပဲအထက်ကို၄-၅កောင်ရှိတက်သွားတယ်။ထိုအခါကြံလူရှင်တော်ဟာဒါမျိုးမှကြိုက်တဲ့ဟီလို့အော်ဟစ်ပြီးထိုင်ရနေထခုံလိုက်ရာခုံတလောက်အရက်ကရှိထွက်သွားလေ။ကြံတဲ့လူရှင်တော်တယောက်ကလည်းသဘောကျစွာနဲ့အားရပါရရှိမောလိုက်ရာပါဇက်ကြီးမှပူပူကျဲထွက်လာပြီးပြန်မစိနိုင်တော့ပဲကြောင်မွက်ဖွယ်ရာဖြစ်သွားတယ်။ထိုမြင်ကွင်းကိုပွဲကြီးပရိသတ်တွေကသဘောကျလုံလို့အတော်မတန်အောင်ရှိမောနေလေရာသူတို့ပါဇက်တွေမှလည်းပြန်မစိနိုင်တော့ပဲကြောက်စရာအတွင်ဖြစ်လာတယ်။ထို့အခါမှနီမောင်တို့နှစ်ယောက်မှတတိယပဲတယောက်နဲ့တယောက်လက်တို့တတိပေးပြီးခတ်တုတ်တုတ်ထွက်ခဲ့ကြတယ်။ထို့အခါပွဲကင်းနဲ့လူလေး၅ယောက်ရိတ်မိသွားပြီးထလိုက်လာရာနီမောင်ကပိုတိတ်ပပေးထားတဲ့ဖကေအယုတ်လေးကိုအိတ်ထဲကထုတ်ယူပြီးပြလိုက်တော့မှပြန်လှည့်သွားလေရဲ့။သူတို့နှစ်ယောက်ကူဝနာပြန်ရောက်တော့မှကေတရီကိုတွေ့ရတယ်။အကိုတို့ဘယ်သွားကြလဲ။ဩပြင်းနာနဲ့ဟိုနားဒီနားရှောက်ကြည့်တာပါ။ဒီနေရာမှာညအချိန်ဆိုရင်အပြစ်မထွက်တာကောင်းတယ်။အကိုတို့သွားကြည့်နေနေရရှင်ကျမလိုက်ပို့ပေးပါမယ်။ကောင်းပါပြီ။နောက်တနေ့မနက်မိုးလင်းတော့ကြောက်ခရုတိုက်ကိုကြည့်စင်ပါရဲ့။ကျမလိုက်ပို့ပေးပါမယ်။ထိုးနောက်နေမောင်တို့လည်းကူရဲဝင်ပြီးမိဖို့ဖို့ထားလိုက်တယ်။ပြီးတော့မအိတ်သေးပဲမိအိတ်ရပေါ်မှာလည်းတရားကျင့်စဉ်မျိုးကျင့်ကြံလေရာမိုးလင်းတဲ့အထိတော့အနောက်အရှက်မတွေ့ရ။နောက်တနေ့မနက်လင်းတဲ့အခါမှာကေတရီရောက်လာတယ်။သူမလက်ထဲမှာစားတော့ဆရာတွေပါလာကြမျက်နှာတက်ကိုလက်တန့်စင်မြည်နေတော့
နွားနုစိတ်နုနဲ့အခြားအစားအစာတွေစားတော့ကြတယ်။ပြီးတော့မှသူမနဲ့အတူအပြင်ထွက်လာတယ်။သူတို့ညရောက်ခဲ့နေအောင်ရောက်တော့တစစ်ဆောင်ကြည့်လိုက်တော့လူနေတဲ့နေရာမတွေ့ရပဲတောင်ပိုးနဲ့ကုန်းတန်းလေးတွေပဲတွေ့ရတယ်။အကိုတို့ညကဒီနေရာရောက်ခဲ့နေတူတယ်။ဟုတ်တယ်ကေသရီဘယ်လိုသိရလဲ။ကျမတို့တို့ကလာပြောလို့သိရပါ။ဒါပေမဲ့သူတို့အကိုတို့ဘာမှမလုပ်နိုင်ပါဘူး။ညာတွေ့ခဲ့တာတွေကဘာတွေလဲအရင်လူဟောင်းတွေပါသူတို့ကဒီလိုပဲတလားတစ်ခါလောက်တော့ပွဲလက်သပင်တွေလုံးလေးရှိရလေကေတရီကရေတကုံရှိအောင်ခေါ်သွားလေရေတကုံအောက်ကိုဝင်သွားလေနီမောင်တို့လည်းဝင်လိုက်သွားကြတယ်အတွင်းမှရောက်တဲ့အခါမှာဥစွာတွေ့ရတာကြောက်စပွဲရှိစပွဲရှိရဲ့ဘေးတစ်ဖက်တစ်ချက်ခုံတွေမှာအဝတ်အစားမပါတဲ့ယောက်ျားမိန်းမတွေတန်းစီထိုင်နေရယ်စပွဲပေါ်မှာလည်းလူနှစ်ယောက်တို့ပလက်အနေထားရှိနေတယ်။ဟိုဘက်ကလက်ထာနေပေါ်ကလူတွေကတော့အသက်ရှင်မှုဘလို့မှမျောလင်းချက်မရှိတော့ပဲလူသေးတွေပါ။ဒါဖြင့်မင်းရော။ကျမကလူအစ်စ်ပါပဲရှင်။ပြီးတော့အတွင်းဘက်ရှိရေအိုင်တိုင်ကိုခေါ်သွားလေရယ်။ထိုရေအိုင်ထဲမှာတော့ကြောက်ခရုများစွာတွေ့ရတယ်။နီမောကခရုတွေထက်အောက်ဖက်ကအယောင်လက်နေကြောက်တုံးတွေကိုစိတ်ဝင်စားတာကြောင့်သေချာကြည့်ဖို့အရှိူတိုးသွားတော့ကေတရီကလက်ကိုလမ်းဆွဲထားလိုက်တယ်။မတော်တဲ့အကိုအန်ဒီရရှိရယ်ကေတရီယာမလန်မကန်ရှိထုတ်တဲ့ချောင်းကောက်ယူပြီးမလန်မကန်မှာရှိရဲ့ကြောက်ခရူတလုံးတော့ထောက်ချလိုက်တယ်ထိုအခါဆော့ဆော့ငိန်တန်တဲ့ခရူကြီးမှာလှုပ်ရှားလာပြီးပါဇက်ထဲကနှစ်မောင်လက်တန်ရှိတကူထွက်လာပြီးဒုတ်ချောင်းလှမ်းပတ်လိုက်တယ်ထို့နောက်ပါဇက်ထဲကချွဲရည်ကြီးညှစ်ထုတ်လိုက်လေရာဒုတ်ချောင်းတစ်ခုလုံးရွှဲသွားလေတော့တယ်ထိုချွဲရည်တွေထိလိုက်ပြီးမှကြာမီမှာဒုတ်ချောင်းမှဆွေမိတယ်လို့ဖြစ်သွားပြီးအပိုင်းပိုင်းကျူးကြသွားလေ။ဂျာလောင်မီးကြစီလောင်ပြင်းတဲ့အစ်စ်တမျိုးထုံးမို့တာဒီလောက်ခံတာလူအသားဆိုရင်တော့ချက်ချင်းလောင်မီးပြက်ကြသွားနိုင်တယ်။နီမောင်အရှုဆက်မတူတော့ပဲ။ထိုအခါကေတရီကအနားကိုရှောက်သွားလေ။ကြောက်ခရူပုံနာရောက်တော့စစွားလှုပ်ရှားနေကြောက်ခရူတွေကမီးရိုရေးနဲ့ဖြန်းလိုက်တယ်လို့ငြိမ်ကြသွားလေ။အတန်ကြာတော့ခရူတွေကသူတို့နှမောင်းတွေကိုအထဲကိုပြန်သိမ်းသွားတယ်။ဒီရောမှတပြင်းချနိုင်တော့တယ်ထို့အခါကေတရီကရှုတဖြည်းဖြည်းတွဝင်သွားတော့ခရူရွေရလမ်းဖိတ်ပေးကြတယ်ခရူရွေနဲ့ပြည့်နေတဲ့နေရာမှာလမ်းကြောင်းတစ်ခုပေါ်လာတယ်ခဏကြာတော့ကေတရီကကြောက်ခရူပုံအလေကိုရှောက်သွားပြီးဝင်းလက်နေတဲ့ကြောက်တုံးကြောက်ခဲအချို့ကောက်ယူပြီးပြန်ထွက်လာတယ်သူမှပြန်ထွက်လာတဲ့အခါမှာစွစွလမ်းကြောင်းပြန်ပိတ်သွားပြီးခရူပုံကြီးပြန်ဖြစ်သွားလေရဲ့အပြုံပြောင်းလာတော့ကေတရီကသူမှယူထားတဲ့အတုံးလေးတွေကိုနီမောင်တို့နှစ်ယောက်ကိုပေးရကြောင်းကြည့်လိုက်တော့ကြောက်တုံးတွေမဟုတ်ပဲအရေးအသွေးကောင်းလာတဲ့ရွှေတုံးလေးတွေဖြစ်နေအောင်တွေ့ရတယ်။နီမောင်တို့နှစ်ယောက်ကူရဲရောက်ပြီးတပတ်ကြာတဲ့အခါမှာတည်ကျင်တဲ့ကြီးကျင်တဲ့နေရာတွေကိုကြီးခွင့်တည်ခွင့်ရခဲ့ကြတယ်။မောင်နေမစုပနကူတောင်းမိပြီလေ။နှစ်စုတော့တောင်းမိပါပြီ။ဒါဖြင့်နောက်ထပ်ကြံတဲ့တစ်စုကေတရီအတွက်တောင်းကြည့်ပါလား။ကေတရီရဲ့ဘဝအမှန်ကိုသိရပါစေဆိုတဲ့စုမျိုးပေါ့။ကျွန်တော်သူ့အပေါ်မှာဒီလောက်မလုပ်ရချင်သေးပါဘူးဆရာရဲ့နောက်ဆုံးမတက်တာတော့မှပဲတောင်းတန်တောင်းပါမယ်အဲ့လိုပြောနေစင်ပါပဲကေတရီရောက်လာတယ်သူမမျက်နှာမှာစိတ်တော့ကရောက်နေပုံရတယ်ကေတရီဘာဖြစ်လာလဲကျမတို့ကြောက်ခူတိုက်တယ်တွားရအောင်အဖိုးပြောတယ်ကြောက်ခူတိုက်တယ်မှာအန်ဒီရရှိနေပြီရဲ့နီမောင်တို့လည်းလိုအပ်တာယူပြီးကြောက်ခူတိုက်ရှိအောင်ထွက်လာတယ်အနောက်ရောက်တဲ့အခါမှာခရူတွေဝိုင်းအောင်နေတဲ့နေရာကိုကြည့်လိုက်တော့ထိတ်လန့်မွေရမြင်ကွင်းအချို့တွေ့ရတယ်။ကြောက်ခရူတွေမှာတချို့နေရာတွေမှာစုပုံနေပြီးသူတို့ပုံနေတဲ့နေရာအောက်မှာတဝက်တစ်ပြက်အယူကျနေလူဦးပေါင်းတွေခြေလက်အင်္ကာတွေတစုံတစလမ်းမြင်ရတယ်။ထို့အချိန်မှာကြောက်တုံးတွေနောက်ကွယ်မှာပုံနေတဲ့လူအချို့ထွက်လာတယ်။စုစုပေါင်း9ယောက်ဖြစ်ပြီးတနတ်တွေခိုင်ထားကြတယ်။နှစ်ယောက်စလုံးလက်မြောက်ထားလိုက်ရတယ်။ကေတရီကတော့ဒီတိုင်းရက်နေတယ်ထိုလူတွေတိတ်ချကြည့်လိုက်တော့တခါဦးထမုံရှင်နဲ့ပါလာတဲ့အစ်ထွန်းကျော်ကိုတွေ့လာရပြီ။မောင်ထွေးကိုပါတွေ့ရတယ်။ဒါမင်းရဲ့စနက်ပဲပေါ့။ဟုတ်လားမောင်ထွေး။တီးခတ်မှာဆရာရဲ့ဆရာအောင်နဲ့လိုက်နေလမ်းပြကအပြင်တခြားဘာမှရမှာမဟုတ်လို့မြမြအမေလူတွေနဲ့ပေါင်းလိုက်ရတာပါ။အခုမင်းတို့ဘာလို့ချင်းလို့လဲ။ထိုခါအစ်ထွန်းကျော်ဟာတခြားတော့မဟုတ်ပါဘူး။ဟိုကြောက်ခွေရဲ့အောက်မှာရှိရဲ့ရွှေတုံးတွေယူပေးဖို့မင်းတို့တော့တွားယူလို့မရတာငါတို့ကဘယ်လိုယူပေးလို့ရမှာလဲစကားရှိမှုနေနဲ့
မယူပေးဘူးဆိုပြစ်တက်လိုက်မယ်ထို့အခါကိတ္တရိယာနင်တို့လိုချင်တာတွေငါယူပေးမယ်တခုတော့ရှိတယ်လူဆိုတာစီးထားရတယ်စီးမကြော်အောင်စီးကြော်ရဲ့လူကခံရတဲ့ဆိုတာမြင်မြဲမှတ်ထားဘာပဲဖြစ်ဖြစ်ထိုးလို့ချင်တာရဖို့အရေးကြီးတယ်ကောင်းပြီလေငါယူပေးမယ်လို့ပြောပြီးကိတ္တရိယာကြောက်ခွရရှိနေအောင်ရှောက်သွားလေရဲ့ကြောက်ခွရရတော့သေဆုံးတဲ့လူတွေပေါ်ဝိုင်းအောင်နေကြတယ်ကေတရီအနာရောက်တော့တချို့ခရီးတွေကသူတို့ရဲ့နှမောင်းတွေနဲ့တို့ထီပြီးတော့ဘေးကိုဖယ်သွားကြတယ်လူသွားလမ်းပေါ်လာတော့တပြေးပြေးရှောက်သွားလေရဲ့ရွှေတုံးရွှေခဲတွေရှိတဲ့နေရာရောက်တော့ကေတရီကပဝါနဲ့ထုတ်ယူပြီးပြန်လျှောက်လာတယ်ရော့ရှင်းလို့ကျင်တာဒါတွေမလားအက်စတွန်ကျော်ကရွှေတုံးရွှေခဲတွေကိုကြည့်ပြီးလောဘစော့တွေတက်နေတယ်ဒီနောက်နဲ့တော့ဘယ်ရမလဲထပ်ယူပေးရမှာပေါ့ကောင်းပြီလေညံ့ညံ့လိုချင်တော့ညံ့ညံ့တဲ့ပေးနေတဲ့လူကိုခေါ်ပေးပါမယ်ခူပွားဝါကိုလှည့်ပြီးအတန်ပြူလိုက်တော့ခရူးမျက်နှာနဲ့ထွားကြိုင်လာတဲ့လူကြီးတယောက်ဝင်လာတယ်အနောက်ရောက်တော့ကေတရီယာသူတို့လိုချင်တာပဲလိုချင်တဲ့လောက်ယူချဖို့လမ်းရှင်းပေးလိုက်ပါလို့အမိတ်ပေးလိုက်တဲ့အခါမှာထိုလူကခရူးတွေကိုဖယ်ရှားလိုက်ရာလမ်းကြောက်တစ်ခုပေါ်လာတယ်ကဲနို့ကြိုက်တဲ့လောက်တာဝင်ယူတော့အက်စထရောကျော်တွေလမ်းအတိုင်းဝင်သွားကြတယ်ခရူးမျက်နှာနဲ့လူရတော့မလန်မကန့်နဲ့ရက်ကြည့်နေတယ်။စိတ်ကြည်နှလောင်ယူပြီးတော့အပြုံပြန်ထုတ်ဖို့ကြိလိုက်တဲ့အခါမှာလမ်းပေါက်မရှိတော့ပဲခရူးတွေနဲ့ပြည့်နေရတယ်။အက်စထွန်းကျော်မှလန့်သွားပြီမဲ့ထိုခရူးတွေဘွားကြော်ဖြတ်မသွားရဲ။စစောကမှသူနဲ့ပါလာတဲ့လူ၃ယောက်တို့ခရူးတွေဘွားနင်းလျှောက်သွားလေရာမရှုမလားအသက်ပြောက်သွားရအောင်တွေ့ထားပြီမို့ဘလို့မှမလျှောက်ရတော့ပဲ။လမ်းဖက်ပေးလေ။လမ်းဖက်ပေးလို့ပြောနေမကြောက်လား။ပြောမရတနက်နဲ့ပြစ်လိုက်မယ်။အစတွန်းကျော်ကတနက်ကိုယူပြီးထိုလူယူချိန်လိုက်တယ်ဒီလောက်တော့ကောင်းပါလားတနက်တန်ကဟိမ့်ထွက်သွားလေရောတယ်သို့တော့ခရူးမျက်နှာနဲ့လူကတော့ရှက်မြဲရက်နေတယ်အစတွန်းကျော်နောက်ထပ်ပြစ်ပြီးမယ်အခြေအနေမထူထိုချိန်ကြောက်ခရူးတွေကသူတို့နောက်တိုးကပ်လာပြီကြောက်ခရူးပုံနဲ့ခြေထောက်နှင်းချလိုက်တာနဲ့ခရူးပစက်ပြဲကြီးကနှမောင်းလက်တံတွေထွက်လာပြီးရစ်ပတ်လိုက်တယ်အဲ့လိုပတ်မိရနဲ့အချွဲကြီးပန်းထုတ်လိုက်ကြတယ်ထို့ချဲရည်နဲ့ထိလိုက်ရုံနဲ့အသားတွေမှာအစင်းနဲ့ထိလိုက်တယ်လို့အရေးပြောသွားလေရာစက်မလျှောက်နိုင်တော့ပဲလဲကျသွားလေအော့စတွန်ကျော်နဲ့မောင်ထွေးတို့အတန်တွေရောစိတ်မချမ်းမြေ့ဖွယ်ရကြားရပေမဲ့ဘလို့မှမတက်နိုင်တော့ပဲခဏကြာတဲ့အခါမှာလောဘတာ၅ရောက်စလောအပေါ်ကြောက်ခရူတွေကဖုံးလွှမ်းသွားလေတော့တယ်နောက်ဆုံးကြောက်ခရူတိုက်တွေကပြန်ထွက်တဲ့အခါမှာဘိုးသိပ်ပါကတော့ကြတယ်နီမောင်တို့နဲ့ဘိုးသိပ်ပါကတော့ကေတရီမျက်စိမျက်နှာပြက်နေရဲ့။ငါမီးကသူတို့နှစ်ယောက်ကိုလိုက်ပို့ပေးလိုက်ပါလို့ပြောတာကြောင့်ကေတရီကတလဲမျက်ရှင်ရှိရဲ့ကြောက်ကလန်နာရှိချောင်းဆက်ကိုလိုက်ပို့ပေးရဲ့။အကိုတို့ပြန်တော့မယ်ကေတရီ။ဒီကူထဲမှာရှိတဲ့အချိန်မှာအကူညီပေးရအတွက်ကျေးဇူးတင်ပါတယ်။နှုတ်မဆက်ပါနဲ့အကူရဲ့။ခွဲခွာသွားတဲ့သူတစ်ထက်ကြံရိတ်ခဲ့ရတဲ့သူကပို့ပြီးခန်းစားရပါတယ်။အကူလည်းကေတရီလိုပဲခန်းစားရပါတယ်။ဒီကူထဲမှာကေတရီနဲ့အတူနေရရက်တွေမှာတန်ရုံးစင်ဖြစ်ခဲ့မိပါတယ်။ကိုကေတရီရဲ့ဘဝအမှန်ကိုသိရရင်တခါရခေါ်သွားခြင်းပါတယ်။ကျမရဲ့ဘဝအမှန်ကိုမသိခြင်းပါနဲ့အကူရဲ့။ဒါဖြင့်ကေတရီကိုယ့်ဘဝမှာတန်ရုံးစင်မရှိလို့လား။အကူအပေါ်မှာတန်ရုံးစင်ရှိပါတယ်။ကိုကတော့ကေတရီနဲ့မခွဲခြင်းတော့။ဒါထက်ကေတရီကိုတခုမေးပါစေ။ကေတရီကလူအစ်စ်မဟုတ်လား။လူအစ်စ်ပါအကိုအဖိုးကဖယ်နီးထဲမှာခွင့်ပြုမှာမဟုတ်ဘူးအဖိုးအကိုခွင့်တောင်းပေးမယ်လေမဖြစ်ပါဘူးအကိုရဲ့နီမောင်ခေါ်ပေးမယ်ကေတရီကမလိုက်နိုင်တာကြောင့်ကြံရမရဖြစ်ပြီးဖကေအယုတ်လေးကိုအင်ဂျီဘေးအိတ်ထဲထုတ်လိုက်တယ်နီမောင်လက်ထဲကိုဖကေအယုတ်လေးယောက်လာတဲ့ကေတရီကအလန့်တကြားအမှုရနဲ့အကိုဘာလို့မလုပ်လဲမလုပ်ပါနဲ့နော်ကိုနဲ့ကေတရီပေါင်းရဖို့ဒီတလမ်းမဲ့ရှိပါတယ်မလုပ်ပါနဲ့အကိုရဲ့ကျမဘဝတနာပါနော်ကေတရီတောင်းမနေရကြမှာပဲကျွန်ုပ်နဲ့ကေတရီပေါင်းသင်းရပါစေသားလို့နှီးမောင်ဆုတောင်းလိုက်တယ်အဲ့လိုဆုတောင်းလိုက်တာနဲ့ကူတစ်ခုလုံးလေပြင်းတိုက်ခိုက်လာပြီးမဲမောင်ကျသွားလေရဲ့နှီးမောင်လက်ထက်အယုတ်လေးလည်းလွတ်ကျသွားလေရဲ့ကေတရီရဲ့နေရနေရစီဟာအကိုတည့်ရဆက်တယ်ဆိုတဲ့အတန်တွေကြားရပြီးခဏကြာတော့ပျောက်ကွယ်သွားလေရဲ့လေပြင်းတိုက်ခိုက်တဲ့အတွက်ကူထဲမှာပြေးလွှားတဲ့တွေ
ညဉ့်ညူတန်တွေအဆက်မပြတ်ကြားနေရတယ်။ကေတရီမင်းဘမလဲခဏကြာတော့လေပြင်းတိုက်ခတ်တန်တွေအနေငယ်ပြန်ငြိမ်လာတယ်။ထိုအခါကေတရီရဲ့နေရာမှာသူမအောင်မတွေ့ရတော့ပဲကြီးမားလာတဲ့ကြောက်ခွေတွေတလုံးဟာပလဲဝွင့်ညင်တင်လာတဲ့ကြောက်ကလပ်ပေါ်တွေ့ရွေ့တွေ့တက်နေရအောင်တွေ့ရတယ်။ခယူရဲ့ကလပ်ပေါ်ရောက်တဲ့အခါမှာအုတ်ထားတဲ့ဖန်အုပ်ဆောင်တွန်းချလိုက်ပြီးရဲ့နောက်ပလဲဝွင့်ညူစုံမျိုးလိုက်တယ်။အဲ့လိုဆုပ်ယူပြီးရင်တော့ကြောက်ကလပ်ပေါ်ပြန်ဆင်းပြီးရှေးဆက်ကိုဆင်းသွားလိမ့်ရဲ့ကြောက်ကလပ်ပေါ်မှာပလဲဝင်းညင်မရှိရတဲ့အခါမှာဂူထဲမှာပြန်မောင်းလာပဲလူကြီးတန်းအော်ဟစ်တန်းပြေးလွှားတန်းတွေကြားလာရတယ်။မောင်းနေမောင်းဘာလုပ်နေရလဲကျုပ်တို့အမြန်ဆုံးပြန်ထွက်ရအောင်ကီတရီဖျောက်သွားပြီလေဆရာ။ तू မရှိတော့ဘူးကျုပ်တို့အမြန်ပြန်ထွက်မှဖြစ်မယ်။အဲ့လိုပြောနေစင်ပါပဲ။ဂူအတွင်းမှာရဖြူဖြူတန်းတန်းတူထွက်လာတယ်ပိုးသိပ်ပါပဲဖြစ်လေတယ်။ဩသူခမရဝကြေးမကုန်သေးတော့ဘဝဟောက်ပြန်ရောက်သွားရပြီဟို။ကီတရီကဘယ်ဘဝလာလဲအဖိုးမသိစင်မနေတော့ကွယ်။သိရောလဲစင်မကောင်းရွာလွဲပြီးဘာမှထူလာမှာမဟုတ်ဘူး။ကဲငါမျိုးလဲအမြန်ဆုံးထွက်ပြီရော။ပလဲမျက်ရှိမရှိရင်တော့မှပလဲဝိညာဉ်တစ်ခုနဲ့အငှားဝိညာဉ်တွေထိတ်ထားတဲ့လူတွေကဘဝဟောက်ပြန်ရောက်ရတော့မယ်။ကြကြောင်သူတို့ငှက်မြည်လို့ရန်ရှာတော့မယ်အမြန်ထွက်ကြပြီရောလို့ပြောနေရင်ပါပဲနားထဲမှာလိုက်ကြရင်တက်ကြသူတို့ရဲ့ဝိညာဉ်ကိုခေါ်ထားကြဆွဲတန်းတွေရောအနီးကကြလာရတာကြောင့်တုံဆိုင်မနေတော့ပဲအမြန်ထွက်ခဲ့ရတယ်နေရတော့ကေတရီရဲ့မောင်စောနာနီမောင်တို့နှစ်ယောက်မှာဆပ်နယ်လုံးတက်တော့စကန်ကိုပြန်ရောက်ခဲ့ကြတယ်မောပန်လွန်းလာကြောင်တရက်နှစ်ရက်နားရတယ်အဲ့လိုနားနေချိန်မှာထူးဆန်းမှုတွေနဲ့စတိုက်ကြောင်ပါတယ်။ညာချင်ရလို့အိပ်ပျော်ကနေမှာအိမ်မက်မက်နေတယ်လို့လို့နဲ့တွေ့မြင်ရတဲ့အရာတွေကစမ်းကျဲလာတယ်။အိမ်မက်ထဲမှာကြီးမားတဲ့ကြောက်ခွေယူတကောင်ရောက်လာပြီးကြီးနေရင်ပါပဲ။တဖြည်းဖြည်းလူအသွင်ပြောင်းသွားတယ်။ကေတရီပဲဖြစ်လေ။ကေတရီကသူ့ကိုကြည့်ပြီးအကူတိတ်ပြီးရက်ဆက်တာပဲလို့မျက်ရည်ဆက်လက်နဲ့ပြောတယ်။ဒါပေမဲ့အကူအပေါ်မှာကျွန်မအပြစ်မယူပါဘူး။ကျမဘွားနဲ့ကျမပဲလို့သဘောထားတယ်။ဒီဘွားမှမပေါင်းရပါမယ်။နောင်ဘွားမှာတော့ပေါင်းရဖို့ဆုတောင်းနေပါမယ်။ကံကောင်းရင်တော့အကိုကျမလူဘွားနဲ့ပြန်တွေ့ဝင်ရမှာပေါ့။အကိုတို့ဒီကမပြန်ခင်မှာကုတုကောင်မပြိုးမှာမလား။ဟုတ်တယ်။ဥခန့်လုံးအတွက်ယူဆိုပြီးဖျားတဆူတဲပေးရမယ်။ဖျားတဲပြီးလို့ရေစဲချအမျှဝင်ကျမကိုလည်းအမျှဝေပြီးတော့ဘွားဝတ်ကျွေးအမြန်ဆုံးလို့မြောက်ဖို့ဆုတောင်းပေးပါအကို။တကယ်လို့ကျမဝတ်ကျွေးစီလို့လူဘွားပြန်ရောက်ခဲ့မယ်ဆိုရင်အကိုအိမ်မက်ထပ်ပေးပါမယ်အဲ့ခါကျရင်ကျမဆူလာခဲ့ပါနော်စိတ်ချကိုဆက်ဆက်လာခဲ့ပါမယ်လို့ပြောလိုက်တော့ကီတရီရဲ့ပုံရိပ်မှာပျောက်ကွယ်သွားလေရဲ့နောက်တညမှာတော့ဥခန်းလောင်ပြန်တွေ့ရတယ်လူဘွားအတိုင်းပြန်တွေ့ရတာဥခန်းလောင်ကရေတနာညှုပ်နှံထားတဲ့နေရာကိုပြပေးပြီးဖျားတဆူအမြန်ဆုံးတေးပြီးအမြအတန်းပေးဝေဖို့မှာကြားသွားလေရဲ့ဒါကြောင့်ဆပ်နယ်လောင်တတော်စကန်မှာနေရတော့ရနားနေပြီးတော့ဥထမုံရှင်နဲ့တိုင်မင်းမင်းဥခန့်လုံလုံနေခဲ့နေရာဟောင်းသွားကြတယ်။တကြံကဥဆိုင်လုံနဲ့ဥခန့်လုံတို့ညီကိုမှဝိတမလောဘစောကြောင့်မလုတင်တာလုပ်ပြီးမမားတင်တာမားခဲ့တာကြောင့်အသေးဆုံးနဲ့တည်ပြီးဘဝဆုံးကြရတယ်။ကူဘဝမှာတစ်ပင်ချုံတဲ့ပိတ်စည်းနေရာကြောင့်အလုတမားရင်းနဲ့ရှင်လင်းပြီးမှအထည့်ဝင်ကြတယ်။အထည့်ကိုရောက်တဲ့အခါမှာအိမ်မက်ထဲမှာဥခန့်လုံညွန်ပြနေရာကိုရှာကြည့်တော့ရေတနာပစ္စည်းတွေတွေ့ရကြောင်းယူဆောင်လာတယ်။သူပြည့်စည်လို့ရတဲ့အခါမှာကြောက်တလားကူဟာဘိုးဒိဗစီသွားပြီးဖျားတဲ့ဘူကိစ္စအနံ့နဲ့အခါမှာဆပ်နယ်လုံးတောင်ကျောတနေရာမှာဖျားတဲ့ဘူနေရာရွှေပြေးတယ်။သူနေရာရဲ့အောက်တက်တဲမှာကြောက်တလားရေရာရင်ရှိလေရဲ့ဆပ်နယ်လုံးတတော်စကန်အလုတ်သမားတွေမန်စီကုံရွာရွာသူရွာသားတွေရဲ့လောက်အားနဲ့ဘိုးဒိဗညွန်ပြနေရာမှာ900ပြည့်စည်တစုတဲချလေရဲ့ဖျားတဲ့နေစဉ်ကာလအတွင်းမှာပဲတခါမှမမြင်ဘူးလေလို့ချွာလာရောက်ပြီးတော့ရွှင်ဝေလူတန်းကြရတယ်။ဆေးရောထမနာတဲမင်းနဲ့မနက်ပိုင်းမှာအမျိုးသမီးတယောက်ရောက်လာတယ်။ထို့အမျိုးသမီးမျက်နှာအမြင်တော့နေမောက်စိတ်ထဲမှာစိတ်ဝေစဝါဖြစ်သွားတယ်။တေချာစဉ်းစားကြည့်တဲ့အခါမှာအိမ်မက်ထဲမှာသူ့ကြောက်တလားတိုက်ထဲလိုက်ပြတဲ့အမျိုးသမီးမျက်နှာနဲ့ဆင်တူတယ်။ဒီနေရာမှာဆေးရီတစုတဲပြီးကကျေးဇူးတင်ပါတယ်။ဒီပြားတဲပြီးရဲ့အတွက်ဒီနေရာတစ်ဝိုက်မှာဝိညာဉ်ဘဝလွတ်တော်မဲ့သူတွေရှိပါတယ်။အခုကျမလာတာအလူထဲမှာပါဝင်ခြင်းလို့ပါကျမလူရဲ့ပစ္စည်းလေးကိုဌာမနာနဲ့ထည့်ပေးပါရှင်ငွေတက်တာငယ်လေးရဲ့မှာရေတနာတွေထည့်ပေးပြရကြနှီးမောင်းယူထားလိုက်တယ်စိတ်ချပါ
ကျွန်တော်ထိတ်လုပ်ပေးပါမယ်။အများအတန်းလည်းပေးဝေပါမယ်။အခုလိုကူညီဆောင်ရွက်ပေးရာကျေးဇူးတင်ပါတယ်။ကျွန်မပြန်မအောင်မယ်လို့နှုတ်ဆက်ပြီးတော့ပြန်သွားလေရဲ့။ထို့နောက်စေတော်ထိတင်ပြီးရင်တော့ရေဆက်ချအများအတန်းပေးဝေတဲ့အခါမှာနှီးမာဝါဘဝစိုးရောက်နေဥခန့်လောင်လကကြောက်တလားတရညင်အမမြဲပုံကိုယ်တွေကြောက်တလားရှိရနေရငါတွေကြောက်ခယူတိုက်ကဝိညာဉ်လောကသားတွေသူချစ်တဲ့ကေတရီအတွက်ပါရည်စူပြီးရှေးဆက်ဆာအမြတမ်းပေးဝေလိုက်တယ်အဲ့လိုအမြတမ်းပေးဝေလိုက်စင်ပါပဲမလန်းမကန့်ရှိတောင်ကုန်းတစ်ခုပေါ်တဲအီအီတက်လာတဲ့ကြောက်ခယူတကောင်တတိပြူမိရဲ့ထိုကြောက်ခယူကိုမြင်တဲ့အခါမှာကေတရီမျက်နှာနဲ့သူမရဲ့ပုံရိပ်တွေပြန်လည်တတိယမရကြောင်းရှင်ထဲမှာစိုးတက်လာမိရဲ့ကြေကွဲမှုတွေကမျက်ရည်အဖြစ်နဲ့မျက်လုံးအိတ်တော်ဝိုင်းမှာရှစ်ဝဲတက်လာတယ်။သူမြင်နေရတဲ့ကြောက်ခွေရူတော့သူတယောက်ကလွယ်ပြီးကျန်တဲ့သူတွေကတတိပြူမိပုံမရ။နှီးမောင်းရင်ထဲမှာတော့အကယ်လို့ထိုကြောက်ခွေရူရာသူချစ်တဲ့ကေတရီရဲ့ဝိညာဉ်ခိုအောင်နေရဆိုရင်အခုလိုဘဝဆိုတာနဲ့အမြဲဆုံးလွတ်မြောက်ပါစေဖို့ဆုတောင်းလိုက်မိတော့တယ်။ဒီနေ့ညမှာတင်ဆက်ပေးသွားတယ်ကျောက်တလားရှင်ပါရဲ့စသိမ်းမလို့နားဆင်ပေးကြတဲ့ပရိသတ်အားလုံးကျေးဇူးတင်ပါတယ်ပရိသတ်တွေအားလုံးပဲမင်္ဂလာရှိတဲ့ညချမ်းလေးဖြစ်ပါစေရှင်